1342ခုနှစ်တဘုဒ္ဝဲလဇန်၂ရက်နေ့ညရန်ကုန်တိုင်းဓမ္မဝင်မြို့နယ်ကျောင်းမြောင်စီပရိယတ္တိသာသနာဟိတဂါရီအဖွဲ့မှဓမ္မဝင်မြို့နယ်အတွင်းရှိပရိယတ္တိဇာသင်တိုက်ခုနှစ်တိုက်နှင့်တကားသာသနာတော်၌ကန္ထဒူရဝိပဿနာဒူရဒူရနဗျာသာသနာအလုပ်အထုတ်တော်မူကြကုန်သောကံဃာတော်ရှင်မြတ်တို့အားစွမ်းအားရှိသမျှပြည့်စရာနုဂဟဖြင့်ချီးမြှောက်ထောက်ပံ့သည်ကိုအကြောင်းပြု၍ဆင်ရင်ကျင့်ပသည့်ဓမ္မသဘင်၌ဟောကြားအပ်သောသံယုတ်တနိကေသဂါထဝေကသံယုတ်ပါဠိတော်ဒေဝတာသံယုတ်၌လာရှိသောဝဏရောပသုတ်တံတရားတော်ဝဏရောပသုတ်တံတရားမဟောသိမနာသိမိတရားပရှင်ဖြစ်တော်မူသောသဗ္ဗညုမြတ်စွာဘုရားအားယုတိစာလက်အုပ်ချီးမိုးရှိခိုးကြရအောင်ကရုဏာသီတလဟတယံပညာပိဇောတာဝိဟတမောဟတမံသနရမရလောကကရုံဝန္တေသူကတံဂတိဝိမုဒ္ဒံဣတိနာသစ္စာဝေဇေနဒုခိတာဟွန္တုသာတဝကရုဏာသီတလဟရယံမဟာကရုဏာတော်မြတ်အတွင်းသာဖြင့်လတ်လပ်ွေလျာအင်းမြာစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပေထသောအင်းညာပိဇောတာဝိဟတမောဟတမံအရဟတမပညာတိဟုသောစီမိယောင်ဖြင့်အဝိဇ္ဇာတိဟုသောမိုင်မောင်းသောပယ်ဖြောက်တော်မူပြီးထသောသန္တရမရလောကကရုံလူနတ်တို့၏တကားဖြစ်သောတတ္တလောကအလုံး၏ယေယောဥခယလေးအမြပြုတိုက်သောဆရာတဆူဖြစ်တော်မူပါဘေဒသောဗတိဝေမုံတံဒေဝမနုဿနိရယနေဧတတရိစံလံယံအရှိငါတံသောဂတိမှလည်းဒုသာကိလုတော်မူပြီးဒသောဒုဂတံသရောချောက်ခုံးလူ၌ထုံးလည်းနခုံကိုယ်သာကျူးရှိရာကိုကောင်းစွာမသွေဆိုတော်မူတတ်ပေထသောဘုဒ္ဓသစ္စာလေးပါးမြတ်တရားကိုပြတ်သာခြင်းတည်းသိမြင်ပေဒဘုရားရှင်ခေါ်တော်မြတ်ကြီးကိုမယံတရားပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောသာတော်များစွာငါခန္ဓာကိုသူငါသမုတ်အကျွန်ုပ်တို့သည်ဝန္ဒီဝန္ဓမတရားဟောတရားနာပြီးရန်ခွာ၍ချမ်းသာစေကြောင်းဆုမွန်တောင်းလျက်အုတ်ခေါင်းညွကျူလန်းအုံမူ၍ရှိခိုးကြပါကုန်၏မြတ်စွာဘုရားဣတိနသစ္စာဝိစေနဤသို့နှုတ်သံဘောထုတ်ပြန်၍ဟောမှန်သောပနာမသစ္စာစကားကိုပြောဆိုရလေသောကြောင့်သာတဝေါတရားချင်းခင်စိတ်ကောင်းဝိညာဉ်ကုန်သောသူတော်စင်ပြိသာပေါင်းတို့သည်ဒုက္ခိတာပိယံကင်းကွာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်သည်ဟွန်တူဖြစ်ကြပါစေကောင်းသတည်းနေဒုက္ခသာစင်ရခသိမ့်မှလည်းကင်းကြီးကြကုန်သည်ဟွန်တူဖြစ်ကြပါစေကောင်းသတည်းနေဗျာသာပိယံခသိမ့်မှလည်းကင်းကြီးကြကုန်သည်ဟွန်တူဖြစ်ကြပါစေကောင်းသတည်းအသောကဆမညူမမိန်တကူရှင်၍ဇောရင်မနှောင်းကြောင်းချဘူးဆွေးကိုကြွေးခြင်းမှလည်းကင်းဝေးကြကုန်သည်ဟွန်တူဖြစ်ကြပါစေကောင်းသတည်းဟောတူယခုစွာသောသစ္စာစကားနှင့်ပုလောတေမေတ္တာရအရှင်ဝါကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူကြပါစေကောင်းသတည်းကံသမယံဘဂဝါသာဝိထိယံဝိဟရတိဇေတဝနိအာနာထပိန္ဒိကသအာရမေဧကံသမယံကတဘ၌
ဘဂဝါဘုန်းတော်ချုပ်ပါသခင်သဗ္ဗညောဘုရားရှင်ကိုတော်မြတ်သည်ဘာဝတိယသာဝတိမြို့အနိနေအနာထပိန္ဒီကသအနာတပိသတိဤအာရမေနှလုံးမွေလျောပြောပွဲရာကောင်းလှစွာသောစေတဝနေစေတဝံရောင်မောင်းတထေးကြောင့်၌မဟာဒါဂုံအပြည့်မြတ်သောဝါအေတဲ့အပြည့်များပြားလှစွာသောဘိက္ခုသံဃိနာယဟံတော်ပေါင်းနေတတ်တဲ့သူတော်ကဝိဟရတိဣရိယပဋ္ဌမြတ်တာရွှင်ပြုံးငါတတဲ့သုံးနေတော်မူခဲ့ပါပေတည်းဝါနရောပအမိရတဲ့သုတ်တန်တရားဖြစ်ပေါ်လာတဲ့အခြင်းဘုရားရှင်ခေါ်တော်မြတ်ဘာဝိတိပြေမွန်ကြောင့်တကအနာတပင်ဆောက်လို့လူတန်းတဲ့ဇေရွန်ရွှေကြောင့်မှခန္ဓာတော်မြဲစွာချမ်းရံပြီးတော့ခင်အောင်မွေလျော်နေပြတော်မူခဲ့တဲ့အခြင်းဣနဂောပနသမယိနအိညာတရောတိဝပုတ္တောအဘိကန္တရတ္တိယအဘိကန္တဝန္နောကေဝလကပံစေတဝနံဩဘာသေတဝဣနာဘဂဝတိနုပသင်္ကမိဥပသင်္ကမိတောဘဂဝန္တံဘိဝါတိတောဧကမန္တံအထာတိဧကမန္တံဓိတောခောသောဒေဝဗုဒ္ဓောဘဂဝတောသံတိကေဣမံကာထံအဘာတိဣနာဂောပန္နသမီနာတုကေသောဘုရားရှင်ကိုယ်တော်မြတ်သာဝတိပြေမွန်စေရွှေချောင်းခင်ရောမှုလျောနေပြောတော်မူခဲ့တဲ့အချိန်၌ဣညာတရောမျိုးအမိအဖြစ်မတင်ရှားသောဒေဝပုတ္တောနတ်သားတယောက်သည်အဘိကန္တဝန္တော်အလုံးနစ်လိုပွဲသောအစဉ်ရှိသည်ဖြစ်၍အဘိကန္တာယကြီးဥယံကြောခဲ့ပြီးသောရတ္တိယသံကောင်းရန်ခ၌ကေဝလကပံစေတဝနာစေတဝံကြောင့်တည်းကြီးတစ်ခုလုံးကိုဩဘာသစ်တော်ကိုယုံကိုဝါပြင်ထွန်းလင်းတောက်ပြောင်းလင်းကိုဆောင်စေ၍ယေနာခြင်းယနေ့ဘဂဝါဘုရားရှင်ကိုတော်မြတ်သည်အတိရှိပါပေတေနာတို့ဘုရားရှင်ကိုတော်မြတ်ရှိရသောဥပသင်္ကမိယနိယစာချင်းကွေလာခဲ့လေပြီဥပသင်္ကမိတို့ဘုရားရှင်ကိုတော်မြတ်ရှိရနိယစာချင်းကပြီဘဂဝန္တံဘုံတော်ချုပ်ပါသခင်ဘုရားရှင်ကိုတော်မြတ်ကိုအဘိဝါဒေတောပင်စာပဋိဋ္ဌိတနိအယပင်ကြာကြဏနာရှိကိုလိုက်၍ဝါဘိဝါဒေတောသုခိဟောတုဆိုသောမင်္ဂလာစကားမင်ကြစေပြီ၍ဧကမန္တံသင်အလျောက်ပကောင်းမြတ်သောနေရာ၌အထာသီကောင်းစွာမသွေယတ္တိဝိနေခဲ့ပါပေတည်းဒီဝပုဒ္ဓတန်ယုသုသီအလျောက်စွာနတ်သားတယောက်ကိုအကြောင်းပြုပြီးတော့ဟောတဲ့သုတ်တံနတ်သားတယောက်လို့ဆိုတော့ဤသုတ်တန်တရားဟောတဲ့အချိန်မှာဘုရားရှင်ကိုယ်တော်မြတ်ရဲ့အနီးအပတ်မှာတရားနာပရိသတ်အနေနဲ့နတ်သားကလေးတယောက်ထဲရေလို့ဒီလိုတော့မတွေ့ရဘူးဘုရားရှင်ကိုယ်တော်မြတ်ဘာဝတိပြည်မစေတုံရွှေချောင်းမှာပဲဖြစ်ဖြစ်ရာဇယုတ်ပြည်မဝေလူဝမင်းချောင်းပဲဖြစ်ဖြစ်တဏိယာယဘုရားရှင်ကိုယ်တော်မြတ်တရင်သုံးလို့တနည်းတနည်းထိုသတင်းသုံးတဲ့နေရာမှာဘုရားရှင်ကိုယ်တော်မြတ်ဟာအ ਨੇ စုံ၃ချိန်လောက်တော့တရားဟောတယ်။မနေ့ပိုင်းတော့ဆွမ်းကိစ္စဖြစ်မြို့တဲ့ရွာတဲ့ဆွမ်းကလဲလို့အချိန်ကုန်။ရောက်ရရောက်ရမှလည်းပဲတရားစကားတော့ဟောခဲ့ပါတယ်။သို့တော်လည်းပဲကြောင်းနဲ့ပြန်ရောက်ပြီးဆိုလို့ရှိရင်ခေါဏာကြီးခွဲ10နာရီ17နာရီဆွမ်းစားပြီးမှတခါတခါပြန်ရောက်တယ်။အခါတခါကြောင်းနေကြမှာဆွမ်းပုံပေးတယ်အဲ့ဒီတော့မနေ့ပိုင်းတရားပွဲဟာပုံပေးမဖြစ်ဘူးနေ့ခင်းပိုင်းတော့ဇေတဝန်မြတ်စွာဘုရားရှင်ရဲ့တရားပွဲဟာပုံပေးရှိအရလေးမျက်နှာကလာလာတော်မြတ်လူပရိသတ်ဒကာပရိသတ်ဒကမပရိသတ်ယဟံပရိသတ်ယဟံမပရိသတ်ပရိသတ်လေးပါးအားနေ့ခင်းပိုင်းမှာဘုရားရှင်ကိုယ်တော်မြတ်ဟောလို့ညနေကလေးစောင်း9နာရီ9နာရီခွဲလောက်ဆိုရင်ပဲဇေတဝန်ကျောင်းနေခင်တရားပွဲကြီးပြီးသွားတော့တရားပွဲကြီးပြီးသွားပြီဆိုတော့အရက်လေးမြင့်တဲ့ကလာကြတဲ့ဒကာဒကမတွေဥပါဒကဥပါသီကအမျိုးကောင်းသားမျိုးကောင်းသမီးတွေပြန်သွားကြတော့သုံးစားအတိုင်းပဲရှိကယမင်းများနေတဲ့နေပြည်တော်ဆိုတာဟာမ
ဘုရားရှင်သတ်မှတ်ထားတဲ့တပြိုင်တည်းမြို့တကားကပိတ်လိုက်ပြီမြို့တကားပိတ်လိုက်တော့မြို့တွေကပုဂ္ဂိုလ်တွေမြို့ပြင်ထွက်တရားနာဖို့ဆိုတာမဖြစ်နိုင်တော့ဘူးအဲဒီတော့ညာဥယျံတရားပွဲကျင်းမှရင်မြို့တွေကပုဂ္ဂိုလ်တွေမပါတာပဲများရုပ်ပြင်စင်ကြီးဘုံကပုဂ္ဂိုလ်တွေနားကြတယ်ကျောင်းတွေတွေကသံဃာတော်တွေတရားနားကြတယ် ဒီတော့ညာဥယျံတရားပွဲကြီးပြီးသွားတော့ဇေနာယီကိုယ်စေတနာယီခန့်အခြေခေတ္တအညောင်းညာပြီအပန်းပြီလို့ဘုရားရှင်ကိုရောမြတ်လည်းနားရသေးတယ်ဘုရားရှင်ကိုရောမြတ်အညောင်းပြီအပန်းပြီတရားဟောရင်နားတယ်ဆိုတဲ့အကြောင်းကိုဘုန်းကြီးတို့တရားတပွဲမှာပြောခဲ့ဘူးပါလေ ရတ္တိရှင်ပါဗျာဒနာ၅ပါးဟောတော့ကဘုန်းကြီးပြောခဲ့တယ်ဗျာဒနာတရား၅ပါးဟောတော့ကဘုရားရှင်ကိုရောမြတ်တရားဟောရင်းနဲ့ရပ်ပြီးတော့ရှင်သာရိပုတ္တရာကိုအမိတ်ပေးလိုက်တယ်จิตသာရိပုတ္တရာဆက်ပြီးတော့တရားဟောဘုရားရှင်ကိုရောမြတ်ပလင်ဘောကဆင်းသွားပြီးတော့အခန်းထဲဝင် ညောင်ဆောင်ထဲမှာခါစံပြီးတော့ဘုရားရှင်ကိုရောမြအညောင်းအညာဖြေရဘုရားရှင်ကိုရောမြကရှင်သာရိပုတ္တရာကိုမိတ်တော်မူခဲ့တဲ့တေကမေတေကတွန်သာရိပုတ္တဓမ္မံတေသိတုတေကတွန်သာရိပုတ္တဓမ္မံတေသိဟိသာရိပုတ္တရှင်သာရိပုတ္တတေကငါဖရာတိုက်တွန်းမာတဲ့တွန်သင်သည် ဘိက္ခုနယဟံတော်တို့အာဓမ္မတရားကိုတေသိဟိဟောလိုက်ပါလေပိဋိမေအာဂိလာယတိတမဟံအာယမိတ်သမိတဲ့တေဂီတိသုတ်တော်မှာပါဒါရီဗုဒ္ဓရှင်သာရီဗုဒ္ဓမေရှံကဘုရားရှင်ကိုရောမြတ်ရဲ့ပိဋိကြောက်ကုန်သည်အာဂိလာယတိနာကျင်ကြိုက်ခဲလာတယ်ဘုရားရှင်ကိုရောမြတ်ခါနာလာတယ်တဲ့ကြိုးတွေတောက်တက်လာတဲ့ ဗိဓိမေအာဂိလာယတိငါဘုရားရှင်ကိုရောမြတ်ရဲ့ကြောက်ကုန်းဟာနာကျင်လာတဲ့ကြိုက်ခဲလာတယ်တန်ထိုကဲ့သို့နာကျင်ကြိုက်ခဲနေတဲ့ငါဘုရားရဲ့ခါဒီကြောက်ကုန်းတွေကိုအာငါဘုရားရှင်ကိုရောမြတ်ကြီးသည်အာယမိတ်သမီလျှောက်ဆက်ပြီးတော့အညောင်းဆက်လိုက်ပါဦးအာတက္ကနယဘုရားရှင်ကိုရောမြတ်ခါနာလာတဲ့ကြိုးတွေတောက်လာတဲ့ တော့ကဲတော့နာကျင်ကြိုက်ခဲတောင့်တင်းနေတဲ့ခါဒီကြိုးတွေကိုဆန့်ပြီးတော့အညောင်းဖြေအောင်ပဲจิตသာတာရိပုတ္တရာဆက်ပြီးတော့တရားဟောလို့ဒီလိုမိတ်တယ်ဘုန်းကြီးတို့ပရိသတ်များတရားဟောရင်ဟောရင်ညှက်စွာဘုရားရှင်ကိုရောမြတ်ခန္ဓာလို့တဲ့ရှင်သာရိပုတ္တရာကိုဆက်ဟောခိုင်းပြီးတော့အခန်းထဲဝင်အညောင်းဆန့်တယ်ဗျဘုန်းကြီးတို့ခါနာရင်ဘလို့ဟောခိုင်းပြီးအညောင်းဆန့်ရမလဲ ဟုတ်ပဲဟောရမယ်။နာရသနဲ့ကြိတ်မိဟောရမယ်ဟုတ်လား။အေးသူတို့ကြတော့တပြောင်းမြောင်းတပြောင်းမြောင်းဟုတ်လား။ဘုရားရှင်ကိုရောမြတ်ကရှင်သာရိပုတ္တရာကိုစေတသာရိပုတ္တရာငါခန္ဓာလို့အညောင်းဆန့်အောင်မယ်လို့ပြောပြီးတော့ဘုရားရှင်ကလည်းပဲအခန်းထဲဝင်အညောင်းဆန့်တယ်။တို့တရားနာပရိသတ်နဲ့ဒီကနေ့ဘုန်းကြီးတို့ကြတော့ပလင်ဘောကဘုန်းကြီးအညောင်းမဆန့်ရဘူး။သူတို့ကြီးအညောင်းဆန့်တယ်။ ရဟနာပရိသတ်ကြီးအညောင်းဆန်းဆန့်နေတဲ့အေးပိဋိမေအာဂိလာယတိတမဟံအာယမိတ်သမိယုတ်တယံရှိရင်ဖောက်ပြန်တယ်ဆိုတာရှိမှာပဲမှန်ပါဗျာဖောက်ပြန်တယ်ဆိုတာရှိရင်နှိမ့်သက်တယ်ဆိုတာလည်းရှိမှာပဲမှန်ပါဗျာဝိပရိနာမယေပိလနယေအဲ့ဒီနောက်ကဒုက္ခယုတ်တယံသည်ဝိပရိနာမသဘောရှိတယ် ဝိပရိနာမဆိုတာဖောက်ပြန်တာယုတ်တရားဘာဖြစ်တယ်ဖောက်ပြန်တာပါဗျာဖောက်ပြန်လို့ရှိရင်ဝိပရိနာမဖြစ်ခဲ့ရင်ပိလနဆိုတာပါလာတယ်ပိလနဆိုတာကနှိမ့်ဆက်တာပိလနဆိုတာနှိမ့်ဆက်တာပါဗျာယုတ်တရားသည်ဖောက်ပြန်ခြင်းသဘောရှိ၏ဖောက်ပြန်တတ်တဲ့ယုတ်တရားသည်နှိမ့်ဆက်တဲ့သဘောရှိ၏ နှိမ့်သက်တဲ့ယုတ်တိဒုက္ခတရားပဲလို့ဆင်ခြင်တာမှန်ပါဗျာဒီလိုလာတယ်နော်မှန်ပါဗျာဒါကြောင့်ယောဂာယောဂာဆိုတာယုတ်ထဲမှာဖြစ်တယ်ယောဂာဆိုတာယုတ်ထဲမှာဖြစ်ပါဗျာ
Yodaya de Majinere Yoga. Adi Yodaya Majinere Yoga, Yoga di Billing, Yodi Billing Yoga, Quemayabu. Yodaya Pogia in Yoga, Jibi Hojaela. Kaja Ruba di di, Ko Begu, Ruba di, Oza di. Begu Jina Yaha, Ruba di di, Pogian Daddy, Adweja. Rubandi, Yodaya, who you owe that is so ya bade. Pauki and daddy, I do a young Yodaya look, Koyade. Yodaya, Pauki and Lu, she, eh? Yoga, Yajavi. Yodaya, Pauki, eh? Yoga, Yajavi. Yamolo, Robo, Digo, Big Rubana, made that, and it was an am. Bego, Jinaya, Robo, did, and it was an am. Roga, roga, so that disagadi. Rubana, yukdaya, do ya di wasana, ami, pite, yoga, so that yuku kore. Yoga, so that? Yuku kore. Wirenagu yoga kodala. Wirenane, yukne, the chanzi ta. Eda, yo, bido, dekaraga, ama, mama, nita pari, no? Yukdaya, paupiane, yuk paupiane, yoga, pite. Yogi Vilayan Yoga, Velu, and they chamalai baro. Pura era, yo. Donga Lujara, yo. Down in a Bioyanga, yo. Puezida, yo zida, yo. Era de demutami vigo no yoga, ve. Bulone sole yoga, ilone sole, ve. Dying Yahu, Yazogani, the Bodue Gularo. Oyo Breda, yoga, Doro Chichale, me. อันนี้ตรงเบิกอาสายโยคะဖြစ်တယ်လဲဆိုတော့နှာခေါင်းကစယောဂဖြစ်မှန်ပါဗျာအဘောဓာဆိုတာကဖွဲ့စည်းတဲ့သဘောရှိတယ်အဘောဓာဒီဖွဲ့စည်းတဲ့သဘောရှိပါဗျာဖွဲ့စည်းတဲ့ဆိုတော့အဘောဓာဒီပထဝီနဲ့မိဖက်ကြွေနေတော့ကြောင့်တောင်းတင်းခိုင်မာမှုတွေတို့အချိန်လုံးခဲ့လာတယ်မှန်ပါဗျာနှာခေါင်းနဲ့တွဲလီဝင်လီထွက်လို့ကိုမရဘူးတဲ့ဒီတခေါင်းပေါကြီးပိတ်နေလေ ပါဠိတလည်းဆိုတော့အာဘောနဲ့ပတဝီနှိမ့်ဆက်ထားတာလေရောက်နေကအတန်လဲထွက်လို့မရဘူးတဲ့အာဘောနဲ့ပထဝီရုဒယဘောက်ပြန်တော့ဘာဖြစ်တယ်ယောဂါဖြစ်ပါဗျာညဇွာဗျာမှာယုတ်မရှိဘူးလားရှိပါဗျာယုတ်ရှိရင်ယောဂါရှိပါဗျာဒါကြောင့်ပိဋိမေအာဂိလာယတိတမဟံအာယမိသမိဟုတ်လား ဒါရီဗုဒ္ဓရှင်သာဒါရီဗုဒ္ဓမင်္ဂဘုရားရှင်ကိုရောမြတ်ရဲ့ပိဋိကြောင့်ကအာဂိလာယတိနာကျင်ကြိုက်ခဲလာတဲ့တန်တုနာကျင်ကြိုက်ခဲလာတဲ့ကြောင့်ကိုအာငါဘုရားရှင်ကိုရောမြတ်သည်အာယမိသမီလျောင်းဆက်လိုက်ပါဦးအာအာယမိသမီလျောင်းဆန့်လိုက်ပါဦးအာအညောင်းဆန့်လိုက်ပါဦးအာဆက်တနာကြီးလောက်လဲကြာရောဘုရားတရားသိမ့်ပြီးတော့အညောင်းဆန့်ဖို့ခန့်တဲ့ဝင်သွားပြီ အဲ့ဒီအချိန်လေးကြာရောသံဃာတော်ရှင်မြတ်တွေကမြတ်စွာဘုရားရှင်ပင်ပန်းရှာပြီဆိုပြီးတော့တရားပလင်ကဘုရားရှင်စင်းတော်မူသွားတယ်ဆိုရင်သံဃာတော်အရှင်မြတ်တွေဟာမိမိတို့ရဲ့ကမ္မထမ်းကြောင့်အသီးသီးကိုဝင်ရောက်ပြီးတော့ဗဒနာအလုံးနဲ့ဂိမ်းအောင်တော်မူကြပြီနော်မှန်ပါဗျာဇေတဝံကြောင့်တရားဝေကြီးဟာထိုအချိန်ငြိမ့်သက်သွားပြီ နာမြပဲ့နေရသေးလားအဲ့ဒီမှာမှန်ပါဗျာတရားနာခြင်းနဲ့နတ်ကြတော့မဖိတ်မဖိတ်ဖဲနဲ့အလိုလိုလာနော်မှန်ပါဗျာမဖိတ်မဖိတ်ဖဲနဲ့တရားချစ်ခင်စိတ်ကောင်းဝင်တယ်ဆိုတဲ့နတ်ကြတော့လာတယ်မှန်ပါဗျာဇေတဝံကြောင့်တယုံယုံတပြုံးလုံးသာကောင်းကျော်နတ်တီတော်ဦးမလာဘူးလားမှန်ပါဗျာတရားချစ်လို့လာကြတာမှန်ပါဖိတ်မှလာတာလားမဖိတ်ကြပဲနဲ့လာသလားဖိတ်ကြပဲနဲ့လာပါဗျာတို့ဒကာဒကမတွေအိ
ဘရော့ဘွဲပါအောင်မှလာတယ်ဒီတိုင်းဖိတ်လို့တချို့နတ်ကမလာဘူးတဲ့မှန်ပါဗျာနော်မှန်ပါဒီတော့ဘုန်းကြီးပြောချင်တာကအကောင်းဆုံးတရားနဲ့ဖိတ်လို့လာတဲ့နတ်ကအကောင်းဆုံးရမှန်ပါဗျာနတ်သားရဲ့မိခွန်းမှာနှစ်ချက်ပါလာတယ်တစ်ကကေသံဓိဝါစရတောဇသဒ္ဓပုံဉ္စဘဝတ္တိဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘယ်လိုကောင်းမှုကိုပြုတဲ့ပုဂ္ဂိုလ်များဟာအစင်သာဝရကုသိုလ်တရားတွေတိုးပွားပြီးတော့ရောက်ရရောက်ရဘဝကနေမိမိရဲ့ကောင်းမှုကိုကြည်လိုက်တယ်ကြည်လိုက်တယ်ကုသိုလ်တွေတိုးပွားကျွမ်းနေပါသလဲနေ့စဉ်နေ့စဉ်လစဉ်လစဉ်နေ့စဉ်နေ့စဉ်မသိမချင်းသေးပြီဒီမှာနောက်ဘဝရောက်ပြီတဲ့အကုသိုလ်တွေတိုးနေအောင်ဘယ်လိုကောင်းမှုကိုပြုရမှာပါလဲဒီလိုပေးတာမှန်ပါဗျာသာဝရကောင်းမှုနေဆာကောင်းမှုနိဗ္ဗာဒကောင်းမှုစကားသုံးရအတူတူပဲမှန်ပါအစဉ်အမြဲခိုင်မြဲပြီးတော့ကုသိုလ်တွေတိုးပွားတယ်ဆိုတာဘယ်လိုကောင်းမှုကိုလုပ်ကြရမှာပါလဲမြတ်စွာဘုရားဓမ္မတာသီလသမ္ပန္နကိစ္ဆနာသက်္ကဂါမိနောဘယ်တရားသဘောဘယ်အကျင့်မှတည်တဲ့ပုဂ္ဂိုလ်တွေဟာသူဂတိရောက်ပါသလဲဖရာဓမ္မတာသီလသံပန္နာဆိုတာဇာကနှစ်ရရှိနေပေမဲ့လူရင်းကတော့တခုတည်းပဲဘယ်လိုတရားမျိုးကိုကျင့်သုံးနေတဲ့ပုဂ္ဂိုလ်တွေဟာသူဂတိရောက်ပါသလဲဒုတိယမေးခွန်းဘယ်လိုကောင်းမှုတွေကိုပြုရင်အစဉ်သဖြင့်ကုသိုလ်တရားတွေတိုးပွားပြီးတော့သာဝရကောင်းမှုကြီးဖြစ်နေပါသလဲတရားချစ်ခင်တဲ့ပုဂ္ဂိုလ်ကရောက်လာရင်တရားမေးတယ်မှန်ပါဘုန်းကြီးတို့သူတော်စင်တွေလည်းပဲရောက်လာရောက်လာရင်ဘာတွေမေးတော့တရားပွဲပဲရှောက်ကြတာဩသူတို့လည်းတော်တော်တရားချစ်ကြသားပဲမှန်ပါဟောဒီမနသာမေးလျောက်နေတယ်ကေသံဓိဝါစရတောဇသတ္တပုံညာဘောတ္တိဓမ္မတာသီလသံပါဏာကေသနာသေကဂါမိနောဘာနေဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားကိသမေပုဂ္ဂိုလ်တို့အတိဝါဒနိနဲ့၎င်းရတ္တဇာနိနဲ့၎င်းသရခခသိံပုံညာကောင်းမှုသည်ပဝတ္တိတုဝဘာသနိဖယဓမ္မတတရားနဲ့တိရကုံသောသီလသမာနသီလနဲ့ပြည့်စုံ၏နေကြကုံသောကိစ္စနာပေပုဂ္ဂိုလ်တို့သည်တေကဂါမိနောနယောသုကတိသို့ဆက်ရောက်ကြကုံသည်ဟွန်တိဖြစ်ကြပါကုံသတိမြတ်စွာဘုရားဤတိဤသို့သောတေဝပုတ္တတို့နဲ့သာသည်ဘဂဝါတော်ဘုရားရှင်ရဲ့တန်တိကေထာ၌ဤမင်္ဂတံဤဆိုခဲ့တဲ့ကာထာပုဂ္ဂိုလ်ဣဇာဘာတိရွှေနဲ့တော့ကြာအောင်လျှောက်တာရှာလီတော့သတိအေးနတ်သားရဲ့မိခွန်းငါလည်းသွားကြပြီဒီတော့ဘုရားရှင်ကိုတော်မြတ်အပြေထုတ်တော်မူတယ်အာရမရောပဝနာရောပဤဇနာသေတုကာရကသေသံဓိဝါစရတောဇသတ္တပုံညံပဝတ္တိဟောဒီဝဗုဒ္ဓဥနတာဤအချင်းပုဂ္ဂိုလ်တို့သည်အာရမရောပအယံစိုက်ကြလေကုန်၏ဤဇနာချင်းပုဂ္ဂိုလ်တို့သည်ဝဏရောပဥယင်စိုက်ကြလေကုန်၏ဤဇနာချင်းပုဂ္ဂိုလ်တို့သည်သေတုကာရကတဒါဆောက်ကြလေကုန်၏ဘယ်နဲ့ချက်လဲ။ဟုတ်ကြပါဗျာ။အာရမရောပဥယင်ဆိုင်တယ်။ဝဏရောအာရမရောပအယံဆိုင်တယ်။ဝဏရောပဥယင်ဆိုင်တယ်။သေတုကာရကတဒခိနေ။ဒေသနာတို့ပုဂ္ဂိုလ်တို့သည်သက္ကဂါမိနောနတ်ယောသူပ္ပရိသောယောက်ျားကုန်သည်ဟွန်းဒီဖြစ်ကြလေကောင်းတော့ဤ။ဒေသန်တို့ပုဂ္ဂိုလ်တို့အတိဝါစာနေနဲ့၎င်းရတော့စာခြင်းနဲ့၎င်းတရာခကသိပုံညာကောင်းမှုသည်ပါဝတ္တိဤဘဝနောင်ဘဝဘဝဆက်ဆက်ကုသိုလ်တရားကောင်းစွာမသွေတိုးပွား၍နေကြလေကောင်းသတည်းသုံးချက်မြတ်စွာဘုရားရှင်ပထမဖြေလိုက်တယ်မြတ်စွာဘုရားရဲ့အဖြေမာတာနမတိကာထာမှာအဖြေသုံးချက်ပါလားသဒ္ဓပုံညာပဝတ္တိသာဝရအစဉ်သဖြင့်ကုသိုလ်တွေတိုးပွားပြီးတော့ဒီဘဝလည်းမသိမချင်းကုသိုလ်ဖြစ်နေလိမ့်မယ်ပြုတာကတစ်ကြိမ်နဲ့ရဲ့တိုးပွားတဲ့ကုသိုလ်ကတစ်သက်လုံး
သိပြီဒီမှနောက်ဘဝရောက်သည့်တိုင်အောင်လည်းပဲရောက်ရဘဝကနေကိုကောင်းမှုကြည်သာကြည်နေနိုင်မယ်ဆိုရင်ကြည်နူးစရာကြီးဖြစ်လို့ဒီလိုသာဝရကောင်းမှုမျိုးဟာတိအာရမရောပအယံဆိုင်ရတယ်နေဝနရောပဥယင်ဆိုင်ရတယ်သုံးသေတုကာရကဒဒါဆောက်ကြရမယ်ဘယ်နှမျိုးပြသုံးမျိုးပါပါသာပဒမအဖြစ်မှာဒီသုံးမျိုးနောက်ကဓာတွေမှာရှိသေးတယ်အာရမရောပါအာရမဆိုတဲ့ပုဂ္ဂိုလ်အရံအယံဒီလိုဘာသာပြန်တယ်ဒီတော့ဘုန်းကြီးတို့ဆုံးဆုံးနေတယ်ဧကန္တမယဘဂဝါသဝတိယံဝိဟာရတိဇေတဝနေအနာထပိန္ဒီကသအာရမေဟုတ်လားဧကန္တမယဘဂဝါရသကဟေဝိဟရတိဝေလူဝနေကလန္တကနိဝါပေဒီလိုဆိုကြတယ်ဝေလူဝနေအဲ့ဒီမှာဟောဒီသာဝတိကြတော့ဇေတဝနေအနာဒပိဋိကသအာရမေဒီလိုလာတယ်ဟောတချို့ပါဠိတော်များကြတော့ဧကန္တမယဘဂဝါသကေသူသကေသူဝိဟရတိကပိလဝတ္ထုတမိန်မိဇောဒရာမေအဲ့ဒီလေအာရမေနဲ့လားအဲ့ဒါဒီဟာထာဝရကောင်းမှုအတွေ့ပြုကြတာတွေအနာတဘိကျောင်းတယ်ကကြီးသာဝတိမှာဇေတဝန်ကျောင်းတယ်ကြီးတဲတော့မယ်ဆိုတော့ဇေတမင်းသားရဲ့ဥယင်ကြီးကိုရွှေတင်းငါးဒီနဲ့ခင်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 ပြီးတော့ဝယ်လိုက်တာ94အဲ78ကဒီကုန်သွားတယ်နော်ကြည့်စမ်းပါဒီဥယင်ကြီးရဲ့နာမည်ကဇေတဝနတဲ့ဇေတဆိုတာမင်းသားရဲ့နာမည်ပဲဝနဆိုတာကဒီနေရာမှာဥယင်ကိုဆိုလို့တဲ့ဘယ်လိုဥယင်လဲဆိုလို့ရှိရင်ပင်စီကြီးတွေပင်စီကြီးတွေနဲ့အကြီးကြီးတွေထွားထွားကျန်းကျန်းသစ်ပင်ကြီးတွေပါလွှမ်းမိုးပြီးတော့နေတဲ့ဥယင်ကြီးတွေဒီနေရာမှာဝနတော်နီမီကြီးမားတဲ့ဥယင်ကြီးပေါ့ဗျာအာရမဆိုတဲ့ပုဂ္ဂိုလ်တော့ဒီနေရာဒိဗေခွဲရင်နှစ်မျိုးရတယ်ဗဒ္ဓမတန်မျိုးအာရမပုဂ္ဂိုလ်ဒိဗေဘယ်နဲ့ယူမလဲဆိုရင်သောဇေတမင်းသားရဲ့ဥယင်ကြီးဆိုတာဘုန်းကြီးတို့နားလည်သွားပြီဘုန်းကြီးတို့ပရိသတ်နားလည်သွားပြီစာစရာအပင်မျိုးစုံအေးပန်းပွင့်နေမျိုးစုံအောင်အပန်းပန်းပွင့်မျိုးစုံပန်းမျိုးစုံရွက်မျိုးစုံသီးမျိုးစုံပေါ့ဗျာပန်းပွင့်နေလဲမျိုးစုံအောင်စိုက်ကြတယ်အသီးသီးတွေလဲမျိုးစုံအောင်စိုက်ကြတယ်အရွက်စားရတဲ့အပင်တွေလဲမျိုးစုံအောင်စိုက်ကြတယ်ကြည်လိုက်တိုင်းကြည်လိုက်နေစိတ်ထဲမှာစိမ့်စိုးညို့ပြီးတော့စိတ်တဆူဆူမြို့တမောင်မောင်ခိုရောက်မြသွေးကပ္ပစေးဖြင့်အလားရေးတကယ်တို့လဲပြစ်ကုန်တတ်တော်ဆိုတဲ့အတိုင်းပေါ့ကြည်လိုက်ရင်စိမ့်စိုးညို့လို့အသီးစားရတဲ့အပင်တွေအပွင့်စားရတဲ့အပင်တွေရွက်စားရတဲ့အပင်တွေဘာလို့စိုက်ထားတယ်လဲဆိုတော့ဇေတမင်းသားစိုက်ထားတာကောသလမင်းကြီးရဲ့သားတော်ဒုဇေတမင်းသားကောသလမင်းကြီးရဲ့သားတော်စိုက်ထားတဲ့ထိုဥယင်ကြီးဟာကြီးဒီနဲ့ငှက်ဒီနဲ့သားကောင်းဒီနဲ့ဆိုတော့ကြည်ရတာတဲကြည်နူးစရာကောင်းတော့ဘူးဒါနဲ့အနာတဘင်ကဒုဥယင်ကြီးကိုမျက်စိကြပြီးတော့ဆက်ချစ်ကလေးရွှေရင်းကားတွေခင်းပြီးတော့တခါတည်းဝယ်လိုက်တာဝယ်ပြီးတော့ဘုရားရှင်ကိုတော်မြတ်အတွက်ကြောင်းလှူတယ်လို့သာသာမန်ပြောရတယ်လူတဲ့အခါကြတော့ဣမဟံဗန္တိအာရမံဗုဒ္ဓပမုခသဘိက္ခုသံဃသဓမ္မိပါဗျာဒီလိုလျှောက်တာဗန္တိဘုံတော်ကြီးတော်မူသောမြတ်စွာဘုရားဣမံအာရမံဤအယံကြီးကိုဣမံအာရမံဤအယံကြီးကိုဗုဒ္ဓပမုခသဘိက္ခုသံဃသဘယအမှုရှိတဲ့ဘယဟံသံဃတော်ပေါင်းအပ်ဓမ္မိသရဖွေဖြူဘုရားတပည့်ပြေလူလက်ရပါတော့သည်ဘုရားတက်ကောက်တယ်နော်ဒီကနေ့အကြောင်းရှင်စေချဆိုရင်အကြောင်းလေးပဲချရတယ်အကြောင်းပေါ်ပစ္စည်းတွေတင်တတ်ရင်အကြောင်းပေါ်ကအကြောင်းသုံးပရိဘောကဒီပဲရေစစ်ချရတာညာအယံနဲ့တကွာရေစစ်ချရတယ်ဆိုတဲ့အကြောင်းတကအကြောင်းအမတော်တော်ချအကြောင်းတဲ့အသည့်ကိုစတင်တီထွင်ပြီးတော့တိဆောက်လူနှမ်းမယ်ဟိဆိုတဲ့အကြောင်းတကအကြောင်းအမတွေကတော့အယံကြီးပါလှူလိုက်ရတယ်ဒီကြောင့်အယံထဲမှာသစ်ပင်တွေစိုက်ပြီးပြီဆိုရင်သစ်ပင်တွေပါတခါတည်းလှူလိုက်ရတယ်ဟုတ်ပါဗျာသာဝရကောင်းမှုနော်ဟုတ်ပါဗျာမိမိရဲ့ကြောင်းအယံအဝေးကလှမ်းကြည့်
ก็ถ้าได้สีอยู่สีตะวันตะบะเลยมาเลยไปติเป็นดิติเป็นดิอัตตะอัตตะอ๋อวิลุวันจ้องจิเลยอ้อมล่ะไม่มีตาระบะยินนี้ซอดแต่วิลุวันจ้องจ้องสีอยู่ตะบะเลยบาริยันตะก็เลยส่วนวารียันไส้ท่าเด้อืมพ่อพี่เราแม่มาบีเลยไปตะชู่ชี้ๆก็เตซ้อแต่อล่นอล่นโกเว้ยเมื่อเนี่ยแหละเว้ยเมื่อซ้นเลยจ้ะ เยดุ้งกะลีซอกแม่ธรรมยงกะลีซอกแม่เอริเสรีดิจ้องเดดิเยดุ้งเนยีกานิธรรมยงนิซอกเดซอกเดอคาจายเมฆานิอัญญ์ผิดเนเอริติเปนิไว้ปิรอไซดะไลซ้ํามาบ่ก้าวล่ะก้าวมาครับอวิสายาเดติเปนิไว้ปิรอไซอยวยสายาเดติเปนิไว้ยันปิรอไซอป่วนก็หลุยะแม่พะยะชินก็รอเมฆกูปูโซยะแม่เตยะดอกกูปูโซยะแม่แต่ปั้นมิโซนิไว้ยันปิรอไซไล ก้าวหมู่เบ้เนี่ยผิดตัวละไอ้ยังก้าวหมู่อารามรอปาเจ้าตะบัดเลยติเปยันพี่รอไส้ไล่เด้เนาะครับแกเบ้ก็กายันทะโหลลงพี่วิลุวงแกตัววาโรจียันทาเอตะชู่จ่าတော့เลยเวท้านโตจียันพี่รอไส้เด้บ่อยรออัญญาบ้ายตะชู่อะยะดีจ่าတော့เจ้าซีโยมาทับเปนดีไว้ไส้ตาแต่เจ็ดตะยีจีครับชื่อหลูจีတွေก็ไอ้หลูวาสนาป่าเด้เนาะ เจ้าใส่ยังเจ้าเนี่ยไม่มีผู้ติเป็นมาตะคาได้ใส่ขึ้นเจ้าตะบะเลยติเป็นนี่ไว้ใส่เจ้าบะบะเลยก็ไว้หยังใส่โหลเจ้าลงจုံยีเลยยะเดอะยิเลยยะเลยจีนุเสียเลยก้าวเดอะบี้อป่วนเลยซ้าต้องยะเอ้อหลออัญญ์ผิดเนี่ยใส่เลยพี่ยอท่านโตเป็นใส่เสร็จว้าเป็นใส่เสร็จตะยะเป็นนี่เป็นใส่ใส่เจ้าอะปีเมฆก็อัญญ์นี่กาใส่พี่พี่ส่วนยังอะต้วมมาใส่เลยโอ้อุยยิผิดตัวอ๋อ อันนี้မျိုးစုံရတဲ့သစ်ပင်တွေအရွယ်မျိုးစုံသုံးရတဲ့သစ်ပင်တွေအပွင့်မျိုးစုံသုံးရတဲ့သစ်ပင်တွေဈေးအပြည့်နဲ့လည်းပဲသုံးဝင်နေဆိုတဲ့သစ်ပင်တွေအဲအသားကိုသစ်သားကိုသုံးရတဲ့သစ်ပြီးကိုသုံးရတဲ့သစ်ရွက်ကိုသုံးရတဲ့ပန်းကိုသုံးရတဲ့အမျိုးစုံသုံးလို့ရတဲ့သစ်ပင်တွေအကြောင်းနဲ့မှအစီအစနစ်တကြအကွက်ချပြီးတော့စိုက်လိုက်မယ်ဆိုရင်အာရမရောပါအယံစိုက်ပြူးကြလေကုန်၏ วนรบอุเยนไสปิ้วจะเลยกองอีกาวล่ะครับ
စေတီတော်တဆူတဲလိုက်ရင်စေတီတပတ်လဲမှာထွာတိုင်းဆိုင်လိုက်ကြသမာလမ်းဆုံးလမ်းမလမ်းလေးပါရေတွင်းတူမရေတွင်းရဲ့ပြီးမှသစ်ပင်ကလေးတွေဝိုင်းပြီးတော့ဆိုင်လိုက်သမာလမ်းကလေးတစ်ခုပေါက်လမ်းပေးမှသစ်ပင်တွေစီတန်းပြီးတော့ဆိုင်လိုက်သမာအသုတ်သိဝင်တယ်ဟုတ်လားဒါရှိတုန်းကနော်ရှိလူကြီးတွေရဲ့ဝါသနာဒီကနေ့ခေတ်ကြတော့ရှိတာအကုန်လဲအာရမရောပဥယျင်ဆိုင်ပြုကြလေကုန်ဤဝါနရောပသစ်ပင်လည်းပဲဥယျင်လည်းပဲဆိုင်ပြုကြလေကုန်အာရမရောပအယံဆိုင်ကြလေကုန်ဝါနရောပဥယျင်ဆိုင်ကြလေကုန်ဤအယံနဲ့ဥယျင်အာရမနဲ့ဝါနကိုအတိပ္ပဒီလိုနှစ်မျိုးနားလည်ကြပြီအာရမဆိုတာကြောင်းတစ်ပတ်လည်းဇီတိတစ်ပတ်လည်းဝိုင်းရံပြီးတော့စိုက်တယ်ဝါနဆိုတာကကြောင်းတဲ့ဇီတိဝင်းထဲမှာသစ်ပင်တွေကြိတ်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 နဲ့အယိတ်ထနေအောင်စိုက်တယ်နောက်တပြုတ်တက္ကရာဆရာတော်ကြီးပြောထားတယ်အာရမရောပဆိုတာဟာတဲ့အပွင့်လောက်သားလည်းရင်အသုံးဝင်တဲ့သစ်ပင်ကိုစိုက်သွားရင်အာရမရောပလို့ခေါ်ပါတယ်အသီးစားရတဲ့သစ်ပင်တွေကိုစိုက်တာဝါနရောပလို့ခေါ်ပါသေးတယ်လို့အယူအဆနှစ်ရက်ကိုဒီလိုတက္ကရာဆရာတော်ကြီးတင်ပြထားအာရမဆိုတာအပွင့်မျိုးစုံသစ်ပင်တွေစိုက်တယ်ဝါနရောပဆိုတာအသီးမျိုးစုံရတဲ့သစ်ပင်လေးစိုက်တယ်နှစ်မျိုးနော်ပြီးတော့သက္ကနယအရိဘေအယူဆတာကွဲနေတယ်သဘောအားဖြင့်တော့ဘယ်နဲ့တုံးကြောင်းသီးရိုးတစ်ပတ်လေအသီးပဲရန်ရန်အပွင့်ပဲရန်ရန်သစ်ပင်တွေရန်စိုက်လိုက်တာအရာပဲကြောင်းထဲမှာအသီးပဲရရအပွင့်ပဲရရအရွက်ပဲရရအပင်မျိုးစုံဇိုင်သစ်ပင်ချင်းထိပြီးတော့ကြိတ်သွားတော့ဥယျာဉ်ကြီးမဖြစ်ဘူးလားဖြစ်လာပါဗျာအဲ့ဒါသာဝရကောင်းမှုဤကြောင့်လေဇေဒီပထိုးတဲ့ရောက်လာတဲ့ပုဂ္ဂိုလ်တွေဩပန်းမင်ကလေးတွေပွင့်နေလိုက်တာဟဲ့ပန်းမင်ကပန်းကန်လေးတွေကိုခူးရခူးရဖရက်တင်းလှူသွားကြရဲ့ဖရက်တင်းလှူသွားတဲ့ပုဂ္ဂိုလ်တွေကုသိုလ်မရဘူးလားမှန်ပါပါဘုရားထိုသစ်ပင်ဆိုင်တဲ့ပုဂ္ဂိုလ်ကကုသိုလ်နှစ်ထပ်ရမှန်ပါပါဆိုင်တဲ့အတွက်ကြောင့်လေရတယ်ဒီအပင်ကပွင့်နေပွင့်နေအပွင့်နေဖရက်လှူရလို့လည်းပဲကုသိုလ်ရဒီကြောင့်ဥယင်တဲ့ကြောင့်တဲ့ဝင်လာတဲ့ပုဂ္ဂိုလ်တွေစိတ်နှလုံးဟောဒီဥယင်ကလေးကအပန့်ပြေးသေးတယ်ဆိုတဲ့အတွက်ကြောင့်လည်းပဲကုသိုလ်တွေတိုးပွားပြန်တယ်။ကြောင့်တဲ့သတင်းသုံးကြတဲ့သံဃာတော်များသီလရှင်များဟလာကိုရင်ဥပဇင်းများကကြောင့်ရကပိယကာရကများကကြောင့်တဲ့ကပန်းပင်တွေကပန်းပွင့်တွေနေ့စဉ်နေ့စဉ်ခုပြီးတော့ဘုရားလူတို့သစ်ပင်စိုက်ခဲ့တဲ့သစ်ပင်ရှင်ဟာနေ့စဉ်ကုသိုလ်ဖြစ်နေတယ်။အဝိဇ္ဇာရတဲ့သစ်ပင်စိုက်တော့လည်းပဲဒီတိုင်းပဲပေါ့မှန်ပါဗျာ။ကျောင်းထဲကသံဃာတော်တွေအရေးလဲခိုရတဲ့အသီးလေးစားရတဲ့ဖယားလဲလူရတဲ့တရားလဲပူဇော်ရတဲ့သံဃာတော်တွေကလည်းလူတန်းရတဲ့သစ်ပင်လေးတစ်ပင်စိုက်တာနေတိုင်းနေတိုင်းကုသိုလ်ဖြစ်တယ်မှန်ပါဗျာ။ကျောင်းထဲကဖယားလဲမသုံးရသံဃာလဲမသုံးရဘူးပဲထားပါအောင်တော့အနည်းဆုံးနှက်ကလေးတွေစားသွားရင်ကုသိုလ်မရှိဘူးလားဖြစ်ပါပါဗျာ။အေးဒီလိုနော်ဒါကြောင့်သောအသီးသီးတဲ့အပင်ကဖြစ်ပေါ်လာတဲ့အသီးများကိုအ ਨੇ ဆုံးငှက်ကလေးတွေစားသွားရင်ပေးလိုက်မဲ့ကောင်းကျိုးကဒက်ကိနဝေဖင်ကသုတ်တော်အရာဘုန်းကြီးတို့ပရိသတ်မှတ်မိရင်ပြောစမ်းတရိသန်တွေကိုပေးကျွေးလူတန်းရတာဘလောက်ကောင်းကျိုးပေးဘဝတရားသစ်ပင်ကလေးတွေစိုက်ထားဟောဒီသစ်ပင်ကသီးသီးငှက်ကလေးတွေလည်းစားပါစီတော့ရှင့်ကလေးတွေလည်းစားပါစီတော့ဟောလားနဲ့ကလေးတွေရှင်ကလေးတွေသူတို့အစာမလို့စားတာအဲ့ဒါဖန်းဟဲ့ထောင်းဝဲပြည့်ဟဲ့ခတ်ဟဲ့မကောင်းဘူးကိုလည်းကုသိုလ်မရဘူးဟိုမှာစားမယ်ကိစ္စလည်းကိုကတားစီပီတာဖြစ်တော့အကုသိုလ်ကြီးဖြစ်တယ်ဖြစ်ပါဗျာနော်မှန်ပါအဲ့ဒါရောသစ်ပင်ဆက်ရင်ကုသိုလ်ရအောင်ဆိုင်ကုသိုလ်လည်းဖြစ်ကြရောဟာဘုန်းကြီးတို့မျက်မှောက်ဘဝမှာလည်းပဲအကျိုးတရားတွေတိုးပွားရောအာရမရောပရဲ့ဝဏရောပရဲ့အဓိပ္ပာယ်ရဲ့ခြေပြမှုဒီလိုစဉ်းစားနော်เออဒီတော့တရိသနာကတိတဏ္ဍတ္တဝတ္တကုဏာဒေခိနာပါတိကင်္ခိတ္တဗ္ဗဣကဝင်ပရိသတ်၄ပါးချက်သားချက်သမီးတော်အာနန္ဒငါဘယရဲ့ထံတော်ပါနဲ့ကာသလိမန်ကြီးဘွားအာနန္ဒတိရိသနာကတိသိသံပြည့်တဲ့တတ္တဝါတို့ကိုဒါနန္ဒတ္တဝါပေးကျွေလူတန်းရတဲ့အတွက်ကြောင့်တတ္တကုဏာဘဝတရားတို့တိုင်းတိုင်းဒေခိနာလူရဲ့အကျိုးတရားတို့ကိုပါတိကင်္ခိတ္တဗ္ဗမုချ္ချမသွေရတတ်ပါပြီကုန်၏မိမိစိုက်တဲ့သစ်ပင်ကသီးသီးကိုတရိသန်နေစားသွားရင်ပဲတရိသန်မင်းစားစားဝမ်းသာကြည်နူးရွှင်မြူးကြမယ်ဆိုရင်တော့
ဘဝတရားတရားကောင်းယူပြီးရဲဆိုတဲ့ကုသိုလ်တွေကိုနေတိုင်းနေတိုင်းရနေကြမယ်ဒါကြောင့်သစ်ပင်ဆိုင်စိုက်တဲ့သစ်ပင်ကသစ်သီးငှက်စားစားရှင့်စားစားကြီးစားစားဝမ်းသာကြစမ်းပါဘုန်းကြီးတို့ပရိသတ်မှန်ပါဗျာကုသိုလ်ရအောင်လို့အကုသိုလ်မဖြစ်အောင်လို့ဟုတ်လားသစ်ပင်ဆိုင်ပြီးမှအကုသိုလ်ဖြစ်နေရမယ်ဆိုရင်တော့မကောင်းဘူးဗျာမှန်ပါဗျာမပြောပင်ဆိုင်နွားလာလည်းပြစ်ဟဲမပြောသည်သီလာရှင်းစားလည်းပဲတခါတည်းလေးနဲ့ချဟဲဆိုတော့ဘယ်ကောင်းတော့မလဲမှန်ပါဗျာအဲ့ဒီသစ်ပင်ဆိုင်ပြီးကုသိုလ်မရတဲ့အပြင်နေ့စဉ်ဒီသစ်ပင်ကြီးကြည့်ပြီးတော့မိစ္ဆရိယကိုအကြောင်းခံဒေါသတွေကြီးတိုးပွားနေလိမ့်မယ်မကောင်းဘူးနော်မှန်ပါဗျာဒါကြောင့်ကုသိုလ်ရအောင်နှလုံးသွင်းတစ်သက်လုံးကုသိုလ်ရတယ်ဘဝဆက်တိုင်းဆက်တိုင်းကုသိုလ်ရမှန်ပါဗျာခုနကဇေတဥယင်ကြီးကိုအနာတပိန်ဒီဘုရားနဲ့သံဃာအားလှူလိုက်တယ်နော်လှူလိုက်ပြီးတော့ကြည်စမ်းအနာတပိန်ရဲ့ဟိုတုတ်တီတာနတ်ပြည်ကနေလှန့်ရွတ်တဲ့ဂါထာဒီတွေကတပုတ်နှတ်တော်ကြည်စမ်းပါလားဣဒံဟိတံဇေတဝနံဣတိသံဃနိတိဝိတံအဟုတ်ထံဓမ္မရာဇေနာပီတိသင်္ဇနနမမအနာတပိန်ဘဝပြောင်းပြီးတော့တုတ်တီတာကနေပြီးသူဇေတဥယျာဉ်ကြီးတဲ့မှာသံဃာတော်တွေသတင်းသုံးနေတာကြည်ပြီးတော့ကြည်နူးလွန်းလို့နှုတ်ထဲကနေထွက်လာတဲ့ဥဒံစကားမှန်ပါဗျာဣဒံဇေတဝါနဣဇေတဝံခေါ်တဲ့ကြောင့်တဲ့တော်သည်ဣဒံဇေတဝါနဣဇေတဝံခေါ်ကြောင့်တဲ့တော်သည်ဣတိသံဃနိတိဝိတံယဟံသံဃာတော်အပေါင်းလည်းပဲအမြဲမပြတ်မိဝဲအပ်ပါပေ၏ကြောင့်ဥယျာဉ်ကြီးကြည်ပြီးတော့တုတ်တီတာကနေဘန်းနဲ့စေကူးလိုက်တယ်အော်ငါဥယျာဉ်ကြီးထဲမှာသံဃာတော်တွေသတင်းသုံးပြီးတော့နေတယ်အာယုံကသံဃာတော်တွေစီရောက်သွားပြီမှန်ပါဗျာဣဒံဣဒံစိတဝါနံဣတိသံဃာနိတိဝိတံအာဟုထံဓမ္မရာဇေနဓမ္မရာဇေနတရားမင်းသခင်ဘုရားရှင်သည်အာဟုထံအမြဲမပြတ်မိဝဲသတင်းသုံး၍နေအပ်ပါတော့၏ဟောဘုရားအာယုံရပြန်ပြီမှန်ပါဗျာဓမ္မရာဇေနတရားမင်းပြတော်မူတဲ့ဘုရားရှင်ရှင်အာဟုတံမြဲမပြသတင်းသုံးပြီးတော့နေအပ်ပါပဲ၏တသမာဓာကြောင့်မို့လို့ဣဒံစေတဝနံဤစေတဝံခေါ်တဲ့ကြောင့်တည်းတော်သည်မမငါရဲ့ပီတိသင်္ကနနံနှလုံးစိတ်ဝမ်းအေးချမ်းခြင်းဆိုတဲ့ပီတိပါမောက္ခကိုလည်းပဲကောင်းစွာမသွေဖြစ်စေတတ်ပါပဲ၏အနာတပိဘယ်ကနေပီတိဖြစ်တာလဲတုတ်တီတာနတ်ပြည်ကဖြစ်လာတဲ့ပီတိဒီဘဝမှာပြုတဲ့ကောင်းမှုတုတ်တီတာနတ်ပြည်တိုင်အောင်ရနေတယ်စာကနှုတ်တိပြဟုတ်လားမှန်ပါဗျာမိမိပြုစုတတ်တဲ့ကုသိုလ်ကိုရောက်ရဘဝကနေအာယုံပြုနိုင်ရင်စာကနှုတ်တိဖြစ်ပြီးတော့ကုသိုလ်တရားဟာတိုးပွားတိုးပွားပြီးတော့လာဣတိသောအနာတပိန္ဒီကောဒေဝပုဒ္ဓောနာတပိန္ကောတဲ့နတ်သားကြီးသည်ဤမံဥဒ္ဒနာဤကဲ့သို့ဝတ္တချင်းကြောင့်ဖြစ်ပေါ်လာတဲ့ဥဒ္ဒံကိုဥဒ္ဒာနေသည်ကောင်းစွာမသွေကျူးရင်၍နေခဲ့ရှာလေသတည်းဘုန်းကြီးတို့ပရိသတ်များဒီကနေ့သစ်ပင်စိုက်ကြမှာလားစိုက်ပြီးသားသစ်ပင်တွေလှည့်ပြကြမှာလားသစ်ပင်စိုက်ဖယန်းဤနော်ရန်ကုန်မြို့ကြီးနွေခေါင်ကောင်လမ်းလျှောက်အရေးခိုးစရာပဲမှမရှိအထက်ကပူအောက်ကပူနှလုံးသားကပူတကောလုံးအပူမိနေကြအဲ့လိုပူလောင်နေတဲ့အခါများတကုကောင်ဆုံးဆွတ်တွေကုန်ပူလောင်နေတဲ့အခါများမှာလေဟောမြတ်စွာဘုရားရှင်ကိုရောင်မြတ်ရဲ့ဤသနိုင်ရမြတ်ကိုမိញံပြုပြီးတော့ဏိတိဆရာကသူခံရုခတ်သစာယာဝလို့ဆိုထားဒုက္ခသသစ်ပင်ဤသာယာဝအယိတ်ပြီးသားလည်းဒုက္ခချမ်းသာဤပစုံလပူလိုက်တာအထုတ်ကြီးကလည်းတန်ခကြီးကလည်းပန်းနေ့လေတစ်ချက်နှစ်ချက်လောက်တည်းကားတဲ့ကုန်းကြောင်ရှောက်ပြီးတော့သွားရတဲ့ခကြီးတွေများကိုင်းမြင့်ကြီးလွင်ပြီးကောင်းကြီးသွားရတာစိတ်ဆိုညှိုးနေတဲ့သစ်ပင်ကလေးတပင်များတွေ့ရင်လေဆွေမြက်မျိုးနဲ့မိနဲ့ဖမ်းတဲ့တွေ့ရသလားအောက်မေ့မှန်ပါဗျာအဲ့ဒီသစ်ပင်ကလေးရှိရာကိုအပြေးလွှမ်းသွားလိုက်ရတယ်သစ်ပင်ရိတ်ကလေးကြတော့မှအထုတ်ကလေးချခေါင်းကချွေးကလေးတော့သစ်ပင်ကလေးမှီးပြီးတော့တမိတ်မှိတ်လိုက်ရရင်အမောကူပြီးအားကိုရှိသွားတယ်နော်မှန်ပါဗျာသစ်ပင်ရိတ်ဟာပူလောင်လာတဲ့ပုံကိုယ်တို့ရဲ့ဟောဒီခန္ဓာကိုယ်ကိုငြိမ်းချမ်းစေတယ်မှန်ပါဗျာ
ญาติโยมทาวาระก้าวหมู่โลดกายะไส้ในโลกชวนเปียงสีได้ก้าวหมู่မျိုးကိုဘုရားတို့ပရိသတ်များပြုရအောင်ကျိုးကျိုးစားစားသစ်ပင်နေစိုက်ကြစားမှန်ပါဘုရားဘုရားနီးဟုတ်လားမှန်ပါဘုရားတဲ့မှာလဲစိုက်ပါဇီရီတစ်ပတ်လဲမှာလဲစိုက်ပါကြောင်းတွေတဲ့မှာလဲစိုက်ကြပါလမ်းဘေးလမ်းဘေးမှာလဲစိုက်ကြပါအိမ်ရှိအိမ်ရှိမှာလဲစိုက်ကြစားမှာနော်မှန်ပါ ယောက်ျားယောက်ျားယမသစ်ပင်တွေတို့ကဲ့သို့စိုက်ပြိုးသွားခြင်းဖြင့်အကျိုးတရားကလောကမှာလည်းများတယ်။တန်တရာမှာလည်းအကျိုးများဖို့ကိုဘုရားရှင်ကိုယ်တော်မြတ်ကဒီလိုမိန့်တော်မူထားတယ်။ပြိဿုပ္ပါအနေနဲ့ကြည်ဥမလား။သစ်ပင်တွေအကုန်လုံးတွန့်ပြီးတော့ခုတ်ဟဲလဲဆိုတော့ကောင်းငင်ကပူပြင်းလှစားတော့နေရောင်ကြီးသည်ဟောဒီမြေပြင်ကိုတိုက်ရိုက်ကြီးထိနေတဲ့အတွက်ကြောင့်မြေကြီးတွေကရေတွေကအခုတ်ပြစ်ပြီးတ
ောင်းနဲ့လည်းရင်မရှိဘူးရင်မရှိဘူးဆိုတာနဲ့ပဲဘုန်းကြီးတို့ပရိသတ်မှာဒုက္ခအဆက်ဆက်အကုန်လုံးဖြစ်ကုန်လိမ့်မယ်ရင်တစ်ခုရှားပါတာနဲ့ပဲဒုက္ခဟာအဆက်ဆက်အဆက်ဆက်အများကြီးဖြစ်သွားတယ်ယောဂဗီရိယဘာရိယအကုန်လုံးပြည့်ကုန်ရရရရအကုန်တွန်းတော့နော်ဘုရားရှင်ကိုယ်တော်မြတ်ကလည်းပဲအာရမရောပါဥယင်ဆိုင်တဲ့ဝဏရောပါသစ်ပင်ဆိုင်တဲ့အယံဆိုင်တဲ့သုရထာဝရအကောင်းဘူးရောက်လီရရဘဝကနေကိုယ်သစ်ပင်လေးကိုကြည့်ပြီးတော့အနာရမီတို့လိုဝန်တန်နေကြရမယ်ဒီဘဝမှာလည်းပဲအကျိုးများတို့ဘဝသန္တရာမှာလည်းအကျိုးများတဲ့တို့ဘဝတဲ့သစ်ပင်လေးကိုအာရမရောပါရည်စနာခြင်းပုဂ္ဂိုလ်တို့သည်အာရမရောပါဥယင်လည်းဆိုင်ကြလေကုန်၏အာရမရောပါပန်းမင်တွေလဲစိုက်ပြုတ်ကြလေကောဝါနရောပါပြီးမင်တွေလဲစိုက်ပြုတ်ကြလေကောဤတနည်းအာရမရောပါအယံတွေအယံတွေလဲစိုက်ကြပြုတ်ကြလေကောဤဝါနရောပါထိုအယံတွင်းမှာသစ်ပင်တွေသစ်ပင်တွေလဲစိုက်ကြပြုတ်ကြလေကောဤဒေသံတို့သစ်ပင်စိုက်ပြုတ်ကြတဲ့ပုဂ္ဂိုလ်တို့အားတရားခါခသိပုံညာကောင်းမှုသည်ပဝတတိတို့ဘဝ၍တို့ဘဝ၍နေကြလေတော့ဤဒေသံတို့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်တို့သည်ဒေသနာတို့ပုဂ္ဂိုလ်တို့သည်ဥယင်အယံသိပင်ပန်းမင်ဆိုင်ပြူကြတဲ့ပုဂ္ဂိုလ်တို့သည်ဘေဂာဂမီနောနန်းရွာသူကတိတို့လာရောက်ကြလေကောင်းသည်ဟွန်းဒီကောင်းစားမသိပြစ်ကြလေကောင်း၏။ဟောဒီကြောင့်မြောင်းနယ်မှာပဲဘုန်းကြီးတို့တာမွေနယ်မှာပဲဟောခဲ့တာသက်ကပညာသုတ်တော်ကြီးလေ။မှန်ပါဗျာ။မာကတို့အဖွဲ့ဟိုမဆလရွာမှာဘုန်းကြီးတို့ပရိသတ်လူပေါင်း33ယောက်စူပေါင်းကောင်းမှုပြုစဉ်တို့ကမာကရဲ့ဇနီးဘယ်နှယောက်လဲ။သုဓမ္မာယေသုစိတ်တာယေသုနန္တာယေသုဇာတာယေ၄ယောက်သုဓမ္မာသူကရွာလေကောင်းကခမ်းမကြီးမှာထိတ်ဆုံးကထုပိကာသစ်သူကလူတယ်တာဝရိသာသုဓမ္မာဇယကြီးသုဓမ္မာသဘင်ကြီးသူရသုနန္တာတဲ့သူကဘာလုပ်တယ်လဲမစလရွာမှာဥယျင်ကြီးစိုက်လိုက်တယ်နန္တဝံဥယျင်ကြီးသူရဟုတ်လားသူစိတ်တာသူကဘာလုပ်တယ်လဲလို့ဆိုတော့ရေကန်ကြီးတူးလိုက်တယ်သူကလည်းပဲတာဝရင်သာမှာရေကန်ကြီးရသူဇာတာကတော့အလှပြင်းနေတာဘာဖြစ်အဲ့ဖြစ်ပါဗျာတောင်ကအမျိုးသမီးတွေအလှသိမ့်မပြင်ကြနဲ့အလှပြင်ရင်အဲ့ဖြစ်ပါဗျာအေးမဇလရွာကဒေါ်သူဇာတာကြီးတော့ပြိုင်ဖြစ်သွားပြီအဲ့ဒီထဲမှာဘာပါသွားတယ်လဲလို့ဆိုလို့ရှိရင်ရေကန်တဲတယ်ဥယင်တဲတယ်သူစိတ်တာနဲ့သူနန္ဒာသူတို့နှစ်ယောက်နော်မှန်ပါအဲသူစိတ်တာသူနန္ဒာဆိုတဲ့မိဖုရားနှစ်ယောက်ကရေကန်တဲဥယင်တဲကြတော့တာဝရင်သာမှာလည်းပဲဥယင်ကြီးနဲ့ရေကန်ကြီးတွေတဲ့နန္ဒဝံဥယင်ဆိုတာတာဝရင်သာမှာရှိတကောဗျမှန်ပါအဲ့ဒီဥယင်ထဲမှာလည်းပဲရေကန်ကြီးတဲ့နန္ဒာရေကန်ပေါ့နန္ဒဝံဥယင်ထဲကရေကန်ဟာနန္ဒာရေကန်လို့ဆိုပါဒီရေကန်နဲ့ဒီဥယင်ကြီးဘာကြောင့်ရတယ်လဲဆိုတော့လူပြည်တော်ကပြုခဲ့လို့ရတာမှန်ပါဗျာဟမ်ဒါကြောင့်ဒေသနာသက္ကာဂမိနောဒေသနာတို့လူပြည်မှာဥယင်ဆိုင်ကြတယ်အယံဆိုင်ကြတယ်ဆိုတဲ့ပုဂ္ဂိုလ်တို့ဒီသက္ကာဂမိနောနိုင်ရောသူဂတိတို့လာကြရောက်ကြလေကောင်းသည်ဟိုနေဖြစ်ကြလေကောင်းတော့ဤတိဤသို့ဘဂဝါဘုရားရှင်ခေါ်တော့မြတ်ကြီးသည်ပြာကရောတိကောင်းစွာမသွေးဖြစ်ကြတော်မူလိုက်ပါပြီတည်းနှစ်ချက်ရပြီနော်အာရမရောပါဝနရောပါနောက်နာတပိတ်ချန်ထားတဲ့သေတုကာရကတဲ့ရေဇနာချင်းပုဂ္ဂိုလ်တို့သည်သေတုကာရကတရားခင်းကြလေကောင်း၏ဒ
ဒီတို့တရားခင်နေဆိုတဲ့ပုဂ္ဂိုလ်တို့သည်ဒေသနာတို့တရားခင်နေဆိုတဲ့ပုဂ္ဂိုလ်များအားတရားကကသိနေသမြေမပြတ်တဲ့ဘာလုံးပုံညာကောင်းမှုသည်ပါဝတ္တတိတို့ဘာဝိနေပါပြီတော့ဤဒေသနာတို့ကဲ့သို့တရားခင်ပြီးတော့လူတန်းကြရောက်ကြလေကုန်သည်ဟိုနေကောင်းစွာမသိဖြစ်ကြလေကုန်တော့ဤတတိယကောင်းမှုကသည်တို့ကာရကတရားသခင်ပြီးတော့တရားဆောက်ပြီးတော့လူတန်းကြမယ် ဒါဒီကနေ့ဘုန်းကြီးတို့ပြည်တော်စုမြန်မာနိုင်ငံတော်မှာကြီးလိုက်စမ်းလမ်းတကာလမ်းတကာလမ်းမှာအေးပြည်တော်စုမြန်မာနိုင်ငံတော်စုရကနေပြီးတော့ခင်းလိုက်တဲ့တရားကြီးတွေဟုတ်လားမှန်ပါဗျာနိုင်ငံတော်စုရကတရားကြီးတွေခင်းတယ်ဆိုတော့ထိုတရားကြီးတွေထဲမှာဘုန်းကြီးတို့ပြည်သားရဲ့ကုသိုလ်ကောင်းမှုတွေလည်းပါတယ်မှန်ပါဗျာတိုင်းသူပြည်သားများတယောက်နည်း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 စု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 ရတဲ့ပစ္စည်
တို့တို့ဒီဟာတရားကောင်းမှုရှင်တွေလို့ဒီလိုလဲပဲအာယုံယူကြည်နုနိုင်ပါတယ်မှန်ပါဗျာမိမိကိုယ်တိုင်ပဲသာဟတိကလှုပ်ခြင်းနဲ့ဆိုရင်တော့မိမိတို့ရှိတဲ့ပစ္စည်းနဲ့စွမ်းအားရှိသမျှတရားကလေးဒီဆောက်လမ်းနေဖောက်လှုပ်ကြရင်မကောင်းဘူးလားကောင်းပါဗျာတရားဖောက်ခြင်းတရားဆောက်ခြင်းလမ်းဖောက်ခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုဘုရားရှင်ကိုယ်တော်များဟာအလုံးလိုလားတော်မူတယ်ဗုဒ္ဓအလောင်းတော်စုပန်စဉ်ကဘယ်ကောင်းမှုကိုအရင်ပြုစုပန်ခဲ့တယ်လဲဆိုတော့ကိုယ်ကိုယ်တရားခင်ပြီးတော့စုပန်ခဲ့တာမှန်ပါဗျာဟမ်မှန်ပါဒီပင်ကရခြေရင်မှာဒီပင်ကရမျက်စွာဘုရားခြေရင်မှာသူမေဓာယသိဟုတ်လားမှန်ပါဗျာဗုဒ္ဓစုပန်စဉ်တော်မူစဉ်တံမြုပ်လုံးအုံအုံကြွကြွလုတ်ကိုင်းနေတဲ့ကုသိုလ်ကောင်းမှုတွေထဲမှာကုသိုလ်လေးတကွက်စာကြုံလဲပါဇံပရစေသူမိရရသေးကမှန်ပါပါဘာဒီမှာလမ်းရွှတ်နေဘွက်တွေရေတွေအိုင်နေနဲ့ဒီရွှတ်ဘွက်ရေအိုင်ကြီးရသေးမင်းကြီးဟုတ်လားဟုတ်ပါဆိုတော့ဖို့လိုက်တာဖို့ရင်ဖို့ရင်နဲ့ဘုရားနဲ့သံဃာတော်တွေကကြွလဲလာရောမပြီးဘူးသူတရားကမပြီးသေးဘူးမြေကြီးဖို့နေတာမပြီးသေးဘူးဘုရားနဲ့သံဃာတော်တွေကကြွချီလာပြီအေးသူမိရရှင်ရသေးကဒီပင်ကရဘုရားရှင်ကိုတော်များကြွရှိလာတယ်ငါခင်းနေတဲ့တရားငါဖို့နေတဲ့ရေအိမ်မပြီးသေးဘူးတဲ့ဘုရားရှင်ကိုတော်များရှိမောက်ရောက်လာပြီသဗ္ဗညုတံပထယနောတာနိကမ္မန္တိအစရိသရိယပိတကဒေသနာတော်လာတဲ့အတိုင်းသဗ္ဗညုတံသဗ္ဗညုတရွှေဉဏ်တော်ကြီးကိုပထယနောတောင်းတလဲတာနိကမ္မန္တိတော်ကုသိုလ်ကံပေါ်စုစုတော်ကောအဟံငါသည်အာစရိကျင့်ကြံကြိုးကုန်အထုတ်တမှုကဲ့လေပြီ။သဗ္ဗညုတဉာဏ်တော်ကြီးတောင့်တပြီးတော့ကောင်းမှုငါပြုမယ်ဆိုပြီးတော့မပြီးသေးတဲ့ရွှွန့်ရေအိုင်ကလေးဟောဘက်ဒီဘက်ဘုရားရှင်ကူးပြီးတော့ကြွသွားဖို့ရန်လူတကောလုံးတရားခင်းပြီးတော့ရှောက်တော်မူပါတော့လို့လှူလိုက်တယ်။ဘုန်းကြီးတို့ရှင်းလင်းပြီးတော့ပြထားခဲ့တဲ့ပါရမီအမျိုးအစားဒီထဲမှာပါရမတ္ထပါရမီမျိုးဘာပါရမီမျိုးပါရမတ္ထပါရမီမျိုးပါဗျာတကူလုံးဟောဒီကောင်းမှုတဲကိုမြုပ်နှံထည့်ထားလိုက်တာပါရမတ္ထပါရမီမျိုးเนาะမှန်ပါဗျာဒီကနေ့ဘုန်းကြီးတို့ပရိသတ်တွေကုသိုလ်ပြုဆိုတာကလူတကူလုံးမမြုပ်နှံဘူးပစ္စည်းတောင်တချို့တဝဲရဲ့မှန်ပါဗျာပစ္စည်းလည်းတချို့တဝဲပစ္စည်းအကုန်လုံးမမြုပ်နှံသေးဘူးပစ္စည်းအကုန်လုံးကုသိုလ်ကောင်းမှုတဲမြုပ်နှံစွန့်သွန်နိုင်တဲ့ထားခန္ဓာကိုယ်ရဲ့အင်္ဂါအစိတ်ပိုင်းတွေကိုကုသိုလ်တွေကိုမထည့်နိုင်သေးဘူးခန္ဓာကိုယ်ရဲ့အစိတ်ပိုင်းလေးထည့်နိုင်တယ်ထားဘုန်းကြီးတို့မကြခင်ကရွှေတောင်တရားဟောရောက်ခဲ့တော့ရှိရှိကအလွန်တရားထင်ရှားကြော်ကြားတော်မူတဲ့ပฏิပတ်တိအလုတ်ဖြင့်ထင်ရှားကြော်ကြားတော်မူတဲ့ဆရာတော်ဥတိတ်ခိန္တရိယာဆိုရဆရာတော်ကြီးထူထောင်သွားတဲ့အမ္ဘာရမအကြောင်းတည်းရောက်သွားဆရာတော်ဘုရားကြီးရဲ့ရုပ်ထုတော်ကြီးထူထားတော့ဖူးခဲ့ရလက်ညှိုးကလေးတစ်ချောင်းမရှိဘူးရုပ်ထုတော်မှာဘာပြုလို့ပါလဲရုပ်ထုလက်ညှိုးတစ်ချောင်းမပါဘူးလို့မိကြည့်တော့လက်ညှိုးပြတ်ပြီးတော့ဘုရားလှူတာတဲ့ကဲတို့ပရိသတ်မှန်ပါဘုရားဒီဖြတ်ကြဆက်ရအပြရဲ့ဘူးမပြရဲ့ပြည့်စည်ကဗုဒ္ဓမဖြစ်သေးဘူးခန္ဓာကိုယ်ရဲ့အင်္ဂါစိတ်ပိုင်းကိုထိုကဲသို့လှူနိုင်ရင်ပြည့်စည်ကဘောဓိစုကိုပန်းနိုင်ပြီဥပပါရမီဆိုတာခန္ဓာကိုယ်ရဲ့အင်္ဂါစိတ်ပိုင်းတွေကိုအချို့ယွင်းအပြည့်စည်ခံရရပါမတ်ပါရမီဆိုတော့တကူလုံးစွန့်ရရ
ตุ้มเมดาชวนบ่ได้ตะโกลงตะดาขึ้นไปตัวลุไล่ติจี้บ่ครับดีกะนี้บ่อยู่ปริตากะรอตะโกลงเนี่ยตะดาไม่ขึ้นไหนมูชีจ้องเล่เล่จ้องเล่ดิแลขึ้นไม่ไปไหนมูบาขึ้นตะแลอ๋อหอดิมาเป็ดดิเนี่ยปั้นดิขึ้นญาเด้รู้แล้วเว้ยดาตะดาขึ้นน่ะเดียวเว้ยครับเอ้กุโตก้าวหมู่ตะမျိုးเว้ยเนาะดาหาแล้วเว้ยครับยีสนะเตตุกาละกา ยีสนาจินปุคคโตติเตตุการะกาดัตถะขึ้นจะเลยกูอีอกุแค่นี่แหละมิโหเบ็ดดิเบ้กูโหยังอกุแค่นี่แหละช้องโหเบ็ดเนี่ยดิเบ้กูโหยังอกุแค่นี่แหละเยไอ้ไงกูโหเบ็ดเนี่ยดิเบ้เนี่ยกูโหยังกูเสียก็เลยตะคู่กูปิ้วไปไล่ตากูดะดาหลุตะบอดทา มีจี้ก็เจ๋นล้นเนี่ยดีเบ็ดเนี่ยโหเบ็ดกูแลกู้จินเนี่ยดะด้าซอกผู้แลแค่นี่เด้อสู้หลีกะลียูลาปี้ดอกูรอกูจะบ่พะยาโป่ไล่ดะด้าขึ้นตะโลก้าวผู้ผิดตัวดิครับครับตางาโดดิมะบ่หอบบ่กะยี้เตอป้องโตอ่ะกูแค่นี่แหละเม็ดติช่องนี่กูดีเบ็ดกันนี่โหเบ็ดหลีกะลีเนี่ยเต็มบ่ลีเนี่ยโป่ไปไล่หินดาหาดะด้าขึ้นเนี่ยก้าวผู้မျိုးเว้ยครับครับเนาะดิรอดีกะนี่ช้องนี่เหมียงนี่แล้วเว้ยโหเบ็ดดิเบ็ดพะปี้ด
ကျောင်းနေကိုလည်းပဲလှေသိမ်းဖို့များနဲ့ပို့ကြတယ်ဆိုတာဟာသေတုကာရကကောင်းမှုမျိုးလို့ဒီလိုဆိုရမှန်ပါဗျာအေးအဲ့ဒီလိုတရားကလေးတွေခင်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 ထားရင်လည်းပဲထိုတရားကိုကြော်ပြပြီးတော့ဟိုဘက်ဒီဘက်သွားတဲ့ပုံကိုယ်တွေဘယ်လောက်ချမ်းသာမလဲစဉ်းစားကြည့်စမ်းနော်မှန်ပါဗျာအေးဘုန်းကြီးတို့သဘေးရန်တော်ရနေတုန်းကသဘေးရန်တော်ရနဲ့ဂျုံကသွားတဲ့ရွာလျှားထဲမှာချောင်းကြီးတစ်ခုရှိတယ
ီမိုးရွာလို့ရေတွေကျလာပြီဆိုလို့ရှိရင်အဲ့ဒီချောင်းမဖြတ်ရဲဘူးဒီဘက်ကနေတိုက်ဆောင်နေရသောကဘုန်းကြီးတို့သွားရင်တလန့်ပြရင်တလန့်တက္ကရာလီအဲ့ဒီချောင်းကြီးဖြတ်ပြီးတော့သွားတယ်တက္ကရာလီသူချောင်းကဖြတ်ပြီးတော့ပြန်တယ်ဟိုမြောက်ဘက်လမ်းကဖြတ်ပြီးတော့သွားမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ချောင်းမကူရဘူးဟဲ့တောင်မဲ့ဒီဘက်ပိုင်းကဖြတ်လာပြီဆိုလို့ရှိရင်စမ်းချောင်းကြီးကူရအသွားတော့ကမိုးမရွာသေးဘူးအပြန်ကြမှာမိုးတွေကတပြုံးပြုံးချလိုက်တော့ချောင်းကြီးကဟောကနေဆင်းလာချောင်းထဲမှာမဲနောက်ပြီးတော့နေတယ်မဲနောက်နေတဲ့အဲ့ဒီချောင်းထဲကရေတွေကိုကြည်ပြီးတော့ဒီဘက်ကတကူလုံးလည်းပဲဟဟ ला သင်ငါရောဘာရောညာရောဘာမှမကြံဘူးဆိုးရွှက်ပြီးတော့သပိတ်စလဲတိုင်းပြီးတော့ဘယ်လိုလုပ်ကူရပါမလဲအပိညာကလည်းမရအပိညာနဲ့ဆိုရင်တော့တခါတည်းကြော်ဖြတ်ပြီးတော့ဟိုဘက်ရောက်သွားမှာအခုတော့ဒီဘက်ကငါနေထိုင်ကြည့်ကြည့်ချင်းကြည့်ချင်းနဲ့ရေတွေကတူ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 ကြလာအချိန်ကလည်းပဲတပြေးတပြေးနဲ့ကိုနိုင်ကိုနိုင်ကနေဆယ်နာရီဒုက္ခပဲအချိန်တော့လုံးတော့မှာပဲသင်္ကန်းကလည်းတခါတည်းစူးချွဲအေးကလည်းမိခိုက်ခိုက်ကိုတုံးနေတာ။ gain မဖြစ်ချေဘူး။ဟောဒီချောင်းကြီးဆရာတော်ဘုရားကြီးလက်ထက်ကဒရားဆောက်မယ်ဆောက်မယ်ဆိုတဲ့တကားရီတော့အရှိသား။ဆရာတော်ဘုရားကြီးကမင်းတို့ဒရားဆောက်တဲ့နေ့ငါဒီတော်ကြောင့်ကထွက်တယ်ထွက်တယ်နေပဲလို့ဆိုတော့မဆောက်ရဲဘူး။ကြတော့ဘုရားကြီးကလူစီကားတာမလို့ခြင်းဘူးတဲ့ဒါကြောင့်တရားဆောက်တာလက်မခံမှန်ပါတရားငယ်ငယ်လေးတွေတော့ဆောက်တာဆရာတော်ဘုရားကြီးလက်ခံခဲ့လို့တရားငယ်လေးတွေတပည့်ရင်တော့ရရောက်မှုတဲ့ပုံကိုယ်တွေတွေ့မှာပေါ့တရားငယ်လေးတွေရောများများရှိမှန်ပါဒီကနေ့တော့အဲ့ဒီတရားလေးတွေလည်းပြည့်စည်ကုန်ဒါကြောင့်ကြီးကြီးတွေတပြုံပြုံတဝုံးဝုံးနဲ့ကြအဲ့ဒါကြီးပဲလို့လူဖျားရပါမလဲထိုင်ပြီးတော့ဒီဘက်ကမှိုင်းနေတော့ကရင်အဖိုးကြီးတယောက်ကရောက်လာဆရာတော်ဘာလုပ်နေတာတုန်းဒကာကြီးဟောဒီရေတွေကျုပ်ဘယ်လိုလုပ်ကူရမလဲလို့စဉ်းစားနေတာရေကခါလောက်ရှိတယ်စီးနေတဲ့အရင်အဟုံကနဲတာမဟုတ်ဘူးရေစီးအားကဟောဒီမြစ်ထဲကရေစီးအားကတဏှာရေအလွန်ဆုံးရှစ်မိုင်ရှိတော့မို့အဲ့ဒီကစီးနေတဲ့ရေက15မိုင်လောက်ရှိမယ်အိုးဝုန်းနဲ့အော်ချတပြီးတော့ကူပေးမယ်ဖရတဲ့ကောင်းပြီဒကာကြီးရေကူတာပေါ့ဆိုပြီးတော့ဒကာကြီးကရှေ့ကရှောက်ဝလုံးလေး3000လောက်နဲ့အဲ့ဒီဝလုံးလေးသူကရှေ့ကဆွဲသွားတာဘုန်းကြီးကဒီဝလုံးသုံးကင်ပြီးတော့သူ့နောက်ကအသာလေးလိုက်ရတယ်အကန့်ဒုတ်ဆွဲတာနဲ့တူလိုက်တာနော်နောက်ခါရီအသာလေးလိုက်သွားသာလေးလိုက်သွားတော့စတင်ပြီးတော့ကူးမလို့စီစဉ်ကလေးကဟာမကြတာသူ့အနာကပ်ပြီးတော့သူ့လက်ကင်ပြီးတော့လိုက်သွားသို့မဟုတ်သူကကိုယ်လက်ဆွဲသွားရင်အတော်သားမဟုတ်ဘူးသူကရှေ့ကကိုယ်နဲ့3000လောက်ဝါတယ်ကြားတဲ့အလေကောင်ဝလုံးလေးဆိုတော့အဲ့ဒါလေးကင်ကင်ပြီးတော့ရောက်အလေကောင်ကိုကြောက်တုံးနေစီထားတာဒီကြောက်တုံးနေမြင်ရတာမှမဟုတ်ပဲကြီးကမဲနောက်နေတာ
ตัวเย็นตัวเย็นเนี่ยบาเปาะก็ไม่ได้ตะเนี่ยเลยจ่ายย่อจောက်ตุ๊กเตะเนี่ยมาชอบพี่รอจောက်ตุ๊กย่าเนี่ยเน้นชาเลยดาลูยอตะเปาะย่อเหมาะบาตัวเลยไอ้นี่ก็เยผู้จีก็เลยอ่ะผู้จีอ่ะเหมาะตัวพี่ก็ตัวก็เลยกู้พี่รอไล่เบ้ไล่ลงพี่รอบ่ล่ะดิก็กูก็เหมาะตัวแล้วก็เลยก็โจเตเปลี่ยนเส้นได้เหมาะเย็นเลยเหมาะเลยมั้ยสุดาตะเปาะกูลงอ่องจูเนี่ยจี้พี่รอซะเลยไต่ขาไต่งั้นสุดาก็รอผู้จีก็ปริต
အသာဆွဲထားရ။ဘောပဲကန်းကဝယုံလေးဆွဲထားတဲ့အခါကျတော့ခရင်ဖူးကြီးကအနားရောက်လာ၊သူတော့မမျိုးဘူးဗျ။ရောက်လာပြီးတော့မှအရှင်ဘုရားဆိုတော့သပိတ်ကလေးမှသူမမခင်တဲ့ကကိုကမှပြီးတော့သပိတ်တဲ့ရေဝင်မှဆိုးလို့ဒါကိုအသက်ဘူးပဲဒါတော့အမျိုးမခံနိုင်ဘူး။ဟုတ်လားလူကြီးပြောရင်ပြောမသိဒါပြောလို့တော့မဖြစ်ဘူး။ဒါတော့သပိတ်တော့မှထားရတယ်ကျင့်နေအောင်ဖုံးပြီးတော့ကျိုးနဲ့စီးထားတော့ရေကလည်းမဝင်ဘူးပြလုံးနေတယ်သပိတ်ကအရေပေါ်ပေါ်နေတာအဲဟိုဘက်ကသစ်ပင်ကလေးဆွဲထားတော့မှခရင်ဖူးကြီးကလာပြီးတော့ကိုယ်အသာဆွဲပြီးတော့ကမ်းပေါ်တင်သွားသူ့ဆွဲတင်ပြီလို့မတင်ရင်အဲ့ဒီကိုဝရွက်ပြတ်ပြီးတော့လူဝင်ဆက်မျောအောင်မလားမသိဘူးဒီတော့ဟိုဘက်ကရောက်တဲ့အခါကျတော့ဒုဒကာကြီးတော်တော်ကျေးဇူးတင်ပါတယ်အေးသူ့ကိုကြီးစောင့်ရှောက်ပြီလို့သူ့ကိုကြီးစောင့်ရှောက်မှုမရှိရင်ငါတယောက်တည်းဟောဒီချောင်းထဲမှာခက်ပဲသေတုကာရကတဒါခင်းနဲ့ကောင်းမှုများဟာတဲ့အကျိုးများတယ်ဆိုတာဟာတဒါနဲ့ကူးသွားရတဲ့အချိန်မှာနားလေထားတဲ့တဒါမရှိလို့အကူကက်တဲ့အချိန်ကြမှာပို့ပြီးတော့ဘုန်းကြီးတို့နားလေမှန်ပါဗျာဒီတော့စကားတရားရှိတယ်မဟုတ်လားလူတယောက်ရဲ့တန်ဖိုးကိုထိုပုဂ္ဂိုလ်မရှိတဲ့အခါကြမှာပို့နားလေတယ်ဆိုတဲ့စကားတိုင်းပဲအလောလုံးဝင်တဲ့ပစ္စည်းတစ်ခုရဲ့တန်ဖိုးသည်ထိုပစ္စည်းမရှိဘူးဆိုတဲ့အချိန်ကြမှနားလည်သွားသေတုကာရကတရားသာရှိထားရင်တော့ဟိုဘက်ကန်းကိုလွယ်လွယ်ကူကူချမ်းချမ်းသာသာနဲ့ရောက်မှာပဲသို့တော့ဟိုတစ်ဖက်လန့်ကြည့်လိုက်ပြန်တော့ဆရာတော်ဘုရားကြီးနေရောညပါချမ်းသာမှာမဟုတ်တော့ဘူးလူတွေစီကားနေလို့နော်ဆရာတော်ဘုရားကြီးရဲ့အပြစ်လို့ဒီလိုမတွက်နဲ့လူတွေစီကားရင်ဝိဝေကမဖြစ်ဘူးဒါလေးအခုခက်နေလို့သာလူတွေကမစီကားတာဒါအခုမခက်ဘူးလွဲနေမယ်ဆိုရင်နေရောညပါစီကားပြီးတော့ကာယဝိဝေကမဖြစ်ရင်ဒိဋ္ဌဝိဝေကမဖြစ်ဘူးဒိဋ္ဌဝိဝေကမဖြစ်ရင်ဥပတိဝိဝေကလည်းမရနိုင်ဘူးတဲ့ဒီလိုဖြစ်သွားမယ်မှန်ပါဗျာဒီတော့ကာယဝိဝေကဒိဋ္ဌဝိဝေကဥပတိဝိဝေကဆိုတဲ့ဝိဝေကတရားသုံးပါးကိုမျက်နှိုးတော်မူတဲ့ဆရာတော်ဘုရားကြီးအနေနဲ့ကတော့မလိုဘူးကွာတရားတွေမလိုဘူးမင်းတို့တရားဆောက်ရင်ဒီတော့ကြောင့်ငါမနေဘူးဆိုတော့ဘယ်သူမှမဆောက်တော့ဘူးအဲဟိုဘက်ကစမ်းချောင်းသေးသေးသေးလေးတွေကတရားတွေတော့ဆောက်ပြီးတော့ထားထိုတရားကလေးတွေကလည်းပဲဘုန်းကြီးတို့ပရိသတ်များကျောင်းအဝင်ဝကတရားဆိုလို့ရှိရင်ချောင်းကအနှစ်ကြီးရှင်းတော့ကြီးချင်းပါပဲချောင်းကအနှစ်ကြီးကြောင်ရင်ရင်ကန့်နေတဲ့ချောင်းဆိုတော့မိုးသားရွာချရင်အဲ့ဒီချောင်းကစီးသွားတဲ့ရေသံဟာစက်ယုံကြီးတယုံကစက်လဲနေတဲ့အသံလိုပဲအိုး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 နဲ့တောသံတောင်သံနဲ့ဟိတ်နေတယ်ဒီချောင်းသေးသေးလေးဟာလည်းပဲတရားမရှိရင်ကူးလို့ဘယ်နည်းနဲ့မှမဖြစ်ဘူးတနည်းအားဖြင့်ဒီတောချောင်းမှာကြားသည်ကျက်သစ်တွေရဲ့ဘေးရန်ကင်းတယ်ဆိုတာဟာဒီစမ်းချောင်းတွေဝိုင်းနေတာဟာလည်းပဲကျေးဇူးတရားတစ်ခုပဲ